နျူကလီးယားလက်နက်ဖြုတ်သန်းရေးတိုက်တွန်းတဲ့ကုလသမဂ္ဂအခြေခံဂူဒါရက်ကိုမြောက်ကိုရီးယားကပြစ်တင်ရှုတ်ချနေပါတယ်။ပြီးခဲ့တဲ့သတင်းပတ်ကတောင်ကိုရီးယားခီးစဉ်တွင်နျူကလီးယားလက်နက်ဖြုတ်သန်းရေးတိုက်တွန်းပြောဆိုခဲ့တဲ့ကုလအခြေခံအန်တိုနီယိုဂူဒါရက်ဟာကမ္ဘာလုံးဆိုင်ရာအေဂျင်စီရဲ့အကြီးအကဲတယောက်အနေနဲ့တမာတမတ်မရှိဘူးဗတ်လိုက်တယ်လို့မြောက်ကိုရီးယားကဆွဆွဲပါတယ်။မြောက်ကိုရီးယားမှာလုံးဝအပြီးတိုင်တပ်တွေပြနိုင်တဲ့ပြန်လည်မရယူနိုင်တဲ့နျူကလီးယားလက်နက်ဖြုတ်သန်းမှုကိုပြေဝထောက်ခံကြောင်းပြောဆိုခဲ့တဲ့ဂူဒါရက်ကိုပြစ်တင်ရှုတ်ချကြောင်းနိုင်ငံတကာအဖွဲ့အစည်းများဆိုင်ရာလက်ထောက်နိုင်ငံဂျာယီဝန်ကြီးကင်ဆောင်ဂျုံကကြေညာချက်တရမှာဖော်ပြပါတယ်။ဂူဒါရက်ဟာအောက်ကုတ်စနေနေ့ကဆိုးလ်မြို့မှာတောင်ကိုရီးယားသမ္မတရောင်ဆိုင်ယူနဲ့တွေ့ဆုံခဲ့ပါတယ်။ကိုရီးယားကျွန်းဆွယ်နဲ့ပတ်သက်တဲ့ဂူဒါရက်ရဲ့ပြောဆိုမှုတွေဟာတမာတမတ်မရှိသလိုနှိမ့်ညက်တတလည်းမရှိတာကြောင့်မိမိအလွန်စိတ်ပျက်မိတယ်လို့သူတို့ကပြောပါတယ်။အမေရိကန်နဲ့သူ့ရဲ့ခြေပြန့်တဲ့အင်အားစုတွေကမြောက်ကိုရီးယားရဲ့အချုပ်အခြာအာဏာကိုချိုးဖောက်ပြီးနျူကလ িয়ার လက်နက်ဖြုတ်သန်းရေးတစ်ဖက်သက်တောင်းဆိုနေတယ်လို့ကင်ဆောင်ဂျုံကပြောပါတယ်။မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်စီမံကိန်းဟာမိမိတို့လုံခြုံရေးအတွက်မရှောင်လွှဲနိုင်တဲ့ရွေးချယ်မှုဖြစ်ပြီးကိုရီးယားကျွန်းဆွယ်မှာအခြေအနေတွေတင်းမာနေချိန်အဲ့ဒီလိုအန္တရာယ်ရှိတဲ့ပြောဆိုမှုတွေနဲ့ပတ်သက်လို့သတိထားဖို့ဂူဒါရက်ကိုမြောက်ကိုရီးယားကသတိပေးပါတယ်။မြောက်ကိုရီးယားကသူတို့ရဲ့နျူကလ িয়ার စီမံကိန်းဟာကာကွယ်ရေးအတွက်သာဖြစ်ပေမဲ့မိမိတို့တိုက်ခိုက်ခံလာရတဲ့အနေထားမှာတော့ဒီလက်နက်တွေထုတ်သွင်းလို့လုံးဝတွန်းဆွနေမှာမဟုတ်ဘူးလို့ချိန်ချောက်ထားပါတယ်။